ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ခင်ဗျာဖက်ရှင်မိုက်စားကြီးနဲ့ခန္ဓာကိုယ်အလတ်တရားတွေကိုမြင်သာအောင်ပြသထားတဲ့နမ်းမွေဆန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရေမော်ဒယ်နမ်းမွေဆန်းကတော့လက်ရှိမှာအောင်မြင်လျက်ရှိတဲ့မော်ဒယ်တွေထဲမှာတယောက်အပါအဝင်ဖြစ်ပြီးအမှုပညာအလုပ်တွေကိုလုပ်ကန်လျက်ရှိနေကကြောင်ညာတွေကိုလည်းရက်ကူးလျက်ရှိနေသူလေးပဲဖြစ်ပါတယ်နော်အမိုက်စာပုံရိပ်တွေကိုလူမှုကွန်ရက်ဆာမင်နာထက်တင်ပြလေးရှိတဲ့သူမကတော့ပရိသတ်ရဲ့ချစ်ခင်အပေးမှုကိုအခိုင်အမာရယူထားနိုင်သူလေးပဲဖြစ်ပါတယ်ခင်ဗျာအမိုက်စာခန္ဓာကိုယ်ကောက်ကြောင်းလာကိုပိုင်ဆိုင်ထားနိုင်ခဲ့တဲ့သူမကတော့ပရိသတ်ရဲ့အချစ်တော်လေးဆိုရင်လည်းမမပါဘူးခင်ဗျာသူမကတော့ယခုမှအလန်းစားဖက်ရှင်လေးကြောင့်ဆွဲဆောင်မှုရှိတဲ့အလှတရားလေးပေါ်လွင်နေပြီးအမိုက်စာပို့လေးတွေပေးနေခဲ့ပါတယ်နော်